ဖရာရဝေဖြစ်တယ်ဆိုတော့အတိုင်းကောဆင်းမှာချင်းနေဘူးကောဆပိုက်လေးကိုကျွန်တော်တင်ပြမယ်နော်အဲ့မှာဒီတင်ချင်းကအခိစီမှာရှိတယ်ကောလေးလေးကအဆက်ဒီဆန်ဒင်းပေါ့နော်ဘေ့စ်နော့လေးကိုကောလေးကိုအင်ဗိုင်ရှင်လို့ပြောတော့အဆင်းဖက်ကိုတီထားတဲ့ကောလေးလေးရများတယ်ပြီးသူဖတ်စင်းကောရှိတယ်ဆပ်စတီကျူရှင်းကောလေးရှိတယ်ဥပမာဆပ်စတီကျူရှင်းကောဆိုတော့နံပါတ်9နေရာကိုစားထုတ်တာနံပါတ်9နဲ့စားထုတ
F slash G11, no? Da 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 da.